ရှမ်းပြည်နယ်မြောက်ပိုင်းတန့်ရံမြို့ကိုဝါကိုပိုင်အုပ်ချုပ်ခွင့်ရတိုင်းကနေလောက်ကိုင်းနဲ့ချင်းရွှေဟော်စစ်ပေးဆောင်အရဲသားပြည်သူ 8,000 ကျော်ကိုတာကော်အိုက်တရားကနေပြီးပို့ဆောင်ခဲ့ပြီးတချို့တဝက်ဟာနေရက်ဒေသအသေးသေးကိုပြန်လည်ထွက်ခွာလျက်ရှိတယ်လို့သိရပါတယ်။ဝါဘက်ကပို့လာတာဒီနေ့အထိဆိုလောက်ကိုင်းချင်းရွှေဟော်ဘက်ကစစ်ပေးဆောင်အရဲသားပြည်သူ 8,000 ကျော်သွားပြီးဝါဘက်က12ဘိန်ကားရီနဲ့လာပို့နေရတာတချို့တဝက်ကဒီမှာရှိတဲ့စစ်ပေးဆောင်ရာရီစခန်းတွေမှာနေသေးတယ်တချို့ကသူတို့နေရတဲ့ဒေသအသေးသေးကိုဆက်လက်ထွက်ခွာသွားကြပါပြီလို့တန်ရဲမြုပ်ကန်တို့ကပြောပါရယ်၎င်းစစ်ပေးဆောင်အရဲသားပြည်သူတွေကိုဝါစာပေရင်ကျေးမှုခံမအောင်မင်္ဂလာဖုံးတော်ကြီးကျောင်းမိုးလုံလီလုံအားကစားခွင်းတို့မှာရာရီစစ်ပေးဆောင်စခန်းတွေထားရှိလက်ခံပြီးစားတောက်ဖို့ဒေသအုပ်ချုပ်ရေးအဖွဲ့အစည်းတွေနဲ့ဒေသခံတွေကဝိုင်းဝန်းကူညီထားတယ်လို့သိရပါရယ်ရှမ်းပြည်နယ်မြောက်ပိုင်းမှာအော်တိုဝါ28ရက်မနက်4နာရီကစတင်ပြီးမြောက်ပိုင်းမဟာမိတ်တပ်တွေဖြစ်တဲ့မြမအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တန်းအမျိုးသားလုံးမြောက်ရေးတပ်မတော် TNLA ရခိုင်တပ်တော် AA နဲ့၎င်းတို့ရဲ့မဟာမိတ်တွေဖြစ်ကြတဲ့ဗမာပြည်သူလုံးမြောက်ရေးတပ်မတော် PBLA PDF မန္တလေးတို့ကကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာရှိတဲ့လောက်ကိုင်းခရိုင်ချင်းရွှေဟော်မြို့အပါအဝင်လောက်ကိုင်းကွန်းလုံးသိန်းနေလာရှိုးကော့ခိုင်နမ်ခန်းတို့ကိုနှင်းမြေခွဲပြီးတပြိုင်နက်တိုက်ခိုက်ခဲ့ရာတပ်မတော်နဲ့တိုက်ပွဲဆက်တင်ဖြစ်ပွားခဲ့ရာကနေစတင်ပြီးရှမ်းမြောက်တခွင်တိုက်ပွဲကြီးငယ်တွေဖြစ်ပွားခဲ့ကတရုတ်နယ်စပ်တလျှောက်စစ်ပေးဆောင်အရဲသားပြည်သူတောင်းချီပိတ်မိနေပြီးရှမ်းပြည်မြောက်ပိုင်းမှာစစ်ပေးဆောင်ဦးရေ6000ကျော်ဥယင်စွန်ခွာထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။